โอเคကျွန်တော်ရိုက်ထားတဲ့ဗီဒီယိုကက်တွေက night တွေထားနိုင်မယ်ပြုတ်တွေထားနိုင်မယ်ဆိုလို့ရှိရင်ကျွန်တော် night ကိုချုံးမှုအောင်ပြုလုပ်လို့ရပါတယ်ပြုလုပ်ရန်အတွက် effect box တွင်းနဲ့ဝင်ပါ shape box မှာ s s o f t โอเคတွေ့နေရပါပြီ spire ပြူလာ shape နဲ့မှာ soft focus ကိုတွေ့ပါပြီဒီ soft focus လေးကိုကလေးနှစ်ချက်နှိပ်လိုက်ပါโอเคဒါဆိုဝါဝါပါပြီပြန်လဲပြင်ဆင်ရန်အတွက်အရန်ဝါဝါမယ်ဆိုလို့ရှိရင်လည်းပုံမှန်ပြတ်တတ်ပါတယ်ပြန်လည်ပြင်ဆင်ရအတွက်ကျွန်တော် software ကိုဖွင့်လိုက်ပါ။နည်းဝါဝါတာမှန်ပေမဲ့ Photoshop မှာ noise ဝဲထည့်တဲ့မျက်နှာလေးကြီးချုံးမွေသွားတာကိုမြင်တွေ့ရမှာဖြစ်ပါတယ်။သူ့တော့ဘာမှမပြုပြင်ပါဘူး software ကိုပဲအနည်းငယ်လေးအ short တင်းလေးပြုလုပ်လိုက်ပါ။